là bà chế suy thì bà suy thì cứ lơ lơ này rồi lơ được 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 lơ này rồi còn này cứ vậy Halloween thì cô suy thì tôi không lụa à suy thì Halloween thì event này gặp lụa phim lên sau cô suy thì nét chú à xong lại bà phía chị suy bảo nó ทำไมโอดิโลเทว่าอะไรงั้นก็ส่งเดียวอะเพราะว่าเดียร์เนี่ยโดนแบบนั้นสู้ได้หน้าตาไปกูเองน้องมาโฮทำไมตุ้งย้ายมาออฟฟิศเช็คอะคือว่าสุดที่เย่เป็นตัวต่างเงี้ยเจเน่บูรามาส่งมิสซอร์สุดที่ทำไมเลี้ยเลี้ยไล่บาร์บี้ Hey who's she Who am I We bag it officially. Okay, today is Halloween. We have not have the same vibe. We have different vibe. Yeah. One is the cute doll, you know. And I wear it just a traditional dress. But that's it's okay. Way. Diversity is the best. So yeah, we got this. Okay, let's go. ဆွေဒီနေ့ join နဲ့ပွဲလေးရဆိုလို့ရှိရင်တော့ Korea ရဲ့ Express ဆိုတဲ့ company ကနေတင်မှုကျင်းပပြုလုပ်တဲ့ Halloween Day Party လေးကိုတွားတာဖြစ်ပါတယ်။ဒီ party လေးမှာဆိုလို့ရှိရင်ဆွေတို့ Korea မှာရှိတဲ့ Global Influencer ပေါင်းအယောက်300နီးပါး join လုပ်ခဲ့တဲ့ Influencer Party တစ်ခုဆိုရင်မှာပါဘူး။အဲ့တော့ဒီလိုတွေမြန်မာရှိမယ်၊ပြင်သစ်ရှိမယ်၊တခြား Malaysia, Indonesia စတဲ့နိုင်ငံပေါင်းများစွာကဒီလိုဒီ Korea မှာအခုလက်ရှိနေထိုင်ပြီးတော့ Freelance အနေနဲ့လုပ်ကိုင်နေတဲ့သူတွေအကုန်လုံးအတွက်ကြည့်မှုပြီးတော့ပြုလုပ်တဲ့ Express ကကြည့်မှုပြုလုပ်တဲ့ influencer Halloween party လေးပဲဖြစ်ပါတယ်။အဲဆီဒီနေ့မှာဆီတို့အတွက် Thanksgiving တာပြီးရ gift လေးတွေရှိမယ်။ပြီးတော့ဆီတို့ game လေးတွေစောမယ်။ပြီးတော့ရင်သူတို့ရဲ့ product launch လုပ်တဲ့ဒီ cocktail လေးတွေကို try ကြည့်မယ်။ biscuit လေး try ကြည့်မယ်။ပြီးတော့ရင် influencer တွေအကုန်လုံးနဲ့ meet up လုပ်ပြီးစကားတွေပြောကြမယ်။ chatting လုပ်ကြမယ်။အဲ့လိုမျိုး global influencer ပေါင်းများစွာနဲ့ထိတွေ့ပြီးတော့အချင်းချင်း connect လုပ်လို့ရတဲ့ပွဲလေးပဲဖြစ်ပါတယ်ရှင် Good morning ဒီနေ့ကတော့ Halloween ပြီးတော့နောက်နေ့တရက်ပဲဖြစ်ပါတယ်ဒီနေ့မှာဆူတီက Seoul ဒီ home day မှာရှိတဲ့ Dr. Bactic home day branch ကိုဆူတီသွားပြီးတော့ဆူတီရဲ့ clinic treatmentဒီရချင်းလေးပေါ့เนาะတွားပြီးတော့စေကံပြတာဖြစ်ပါတယ်နေ့တိုင်းမင်ထားပြီးတော့ပြုလုပ်မဲ့ treatment လေးอ่ะဆိုလို့ရှိရင်เนาะဆွေတို့ under mood ပေါ့เนาะ under lifting လို့ခေါ်တယ်ဒီ under lifting treatment อ่ะဆိုလို့ရှိရင်မျက်နှာအသားရေယော့တွဲတာမျိုးတွေ smile line က wrinkles ပေါ့เนาะဒီအရေးအကြောင်းဖြစ်တာမျိုးတွေကိုအဓိကတတ်တာစီပြီးတော့ level နဲ့ဒီပါမှာရှိတဲ့အရေးအကြောင်းတွေပြောင်းမယ်ပြီးတော့အသားရေတင်းတင်းလေးဖြစ်အောင်သူကအဓိကဆွမ်းဆောင်ပေးတဲ့ treatment တစ်မျိုးပဲဖြစ်ပါတယ်treatment တစ်ခုလုံးလုပ်တဲ့အချိန်ကတော့တစ်ဖက်ကို10မိနစ်ကနေ15မိနစ်လောက်ထိကြာအောင်တေချာလေးလုပ်ပေးရပါတော့เนาะအဲဆွေရနှစ်ဖက်ဆိုလို့ရှင် total 30 minutes ဝင်ကျင်ပါတော့เนาะမိနစ်30လောက်ကြာတယ်မျက်နှာ cleansing လုပ်တာရောလေပင်ရောမျက်နှာရော treatment တစ်ခုလုံးလုပ်တာမိနစ်30လောက်ကြာပါတယ်အခုဒါဆွေတီရဲ့မျက်နှာ treatment လုပ်ပြီးပြီးချင်းအခြေအနေပါမျက်နှာပါအိတ်မှတွဲနေတဲ့ပါအိတ်လေးတွေမရှိတော့ဘဲနဲ့တင်းတင်းလေးနဲ့မျက်နှာအပေါ် lifting ဆိုတဲ့အတိုင်းအပေါ်ဘက်ကိုမျက်နှာလေးတင်းတင်းလေးနဲ့ဆွဲတင်းထားတဲ့ပုံစံမျိုးလေးဖြစ်နေရပေါ့နော်ပြီးတော့ဆွေတီ recommend ပေးချင်တာကဒီ under lifting treatment ကိုလုပ်ချင်တဲ့သူတွေဆိုရင်အသက်25နှစ်ကနေစပြီးတော့အရေးအကြောင်းဖြစ်တတ်တဲ့အရွယ်ပေါ့နော်အရွယ်ကနေစပြီးတော့လုပ်ဖို့အတွက်အချံပေးချင်ပါတယ်ပြီးတော့ဆွေတီ treatment ပြီးသွားတဲ့အခါမှာတော့ပြင်ပြထွက်ဖို့အတွက် makeup လေးကိုထပ်ချက်ပြန်ပြီးအပေါ်ကနေပုတ်လိုက်တယ်ပြီးသွားတော့ဆီနောက်တဲ့တနေရာကိုသွားမှာဖြစ်ပါတယ်ဆရာဆူတီကလင်းနဲ့ကနေထွက်ပြီးသွားတဲ့အချိန်မှာဆူတီရဲ့ကားလက်မှတ်အချိန်ကနည်းနည်းလေးလိုသေးတဲ့အတွက်ကြောင့်ဆူတီ home day ရဲ့ theme street ကိုနည်းနည်းလေးရှောက်လိုက်တယ်ရှောက်ပြီးသွားတော့ဒီနားမှာဆူတီအာကဖေးဆိုင်လေးတွေရှိရဲကဖေးဆိုင်လေးတစ်ခုခုရှာပြီးတော့ဆူတီ coffee လေးတောက်မုံလေးစားပြီးတော့ခဏအချိန်ဖြုန်းပါမယ်ဒါပဲအတွက်နှစ်ရက်အစစ်တည်းဒီမှာဆိုလာပြီးတော့လောက်လောက်တဲ့ vlog လေးကတော့ပါပဲရှင်လေအခုစစ်တည်းအာကျင်းရဲ့ home sweet home ကိုပြန်ဖို့အတွက်စစ်တည်းကားဂိတ်ကိုတွားတော့မယ်ယထာနဲ့ရင်သားမယ်
ကိုကားကေးရောက်ပါပြီကားကေးရောက်တဲ့အချိန်ကလည်းဂျာတဲ့မှာမိနစ်20လောက်ပဲသွားခဲ့ရတဲ့ခါကြတော့စတီအာကားမထွက်သေးခင်မှာကားပေါ်မှာပိုက်ဆံမှာကြောက်တဲ့အတွက်ကြောင့်မို့လို့ထပ်ပြီးတော့ထမင်းစားလိုက်ပါတယ်အဲ့တော့ဒီနေ့စတီရဲ့ vlog လေးကတော့စတီဆိုးမှာနှစ်ရက်တာပေါ့နော်ဟောလိုဝင်း night ရဲ့နောက်တစ်ရက်ရဲ့စတီလာပြီးတော့လေတဲ့ vlog လေးပဲဖြစ်ပါတယ်ရှင်စတီရဲ့ vlog လေးကိုကြည့်ပြီးတဲ